မင်္ဂလာပါခင်ဗျာယခုကျွန်တော်တို့ရှိနေတာကတော့ Myanmar on Art နေရာဖြစ်ပါတယ်ဒီနေ့ကျွန်တော်မှနယံပြောင်အလုပ်ကိုပြောင်းလဲဖို့ကိုယ်ပိုင် project တစ်ခုရှိပါတယ် Style Loft English ပို့လို့ပြောင်းလဲနိုင်ပါပြီ Wall Tone Intosy Wall Loft အမျိုးအစားကိုအသုံးပြုပါမယ်အချောကန်အင်္ဂလိပ်အတွက်အထူးထောက်ထားတဲ့စီစီအမျိုးအစားဖြစ်ပါတယ်အဆောက်အဦအသွင်ပိုင်းနဲ့အပြင်ပိုင်းမှာအသုံးပြုနိုင်ပါတယ်ခေါင်းထဲအချက်ကတော့အချိန်တရက်ထဲနဲ့ပြီးစီးအောင်ဆောင်ရွက်နိုင်လို့ပါပဲအက်ကွဲကြောင်းများပိတ်ပီးခြင်းမှုကကွယ်ပီးခြင်းဆိုထိုင်းမှုမရှိစေခြင်းနဲ့ရင်းကြီးမတက်အောင်ကကွယ်ပေးပါတယ်ဒီအတွဲဟာတုတ်စီနဲ့ပြောင်းလဲအောင်ဖျောင်းဝက်ကတော့နောက်ဆုံးအဆင့်ပါပဲခင်ဗျာအသုံးပြုရန်လိုအပ်တဲ့ပစ္စည်းကတော့၄မျိုးရှိပါတယ်ပထမတစ်ခုကတော့အချောကင်လက်ကင်ချစ်ပြားဆောက်လုပ်ရေးပစ္စည်းဆိုင်တိုင်းမှာဝယ်ယူလို့ရပါတယ်ဒီနေ့ကျွန်တော်ဝက်ကိုစုံတန်သုံးပါမယ်ဆန်ခရော့နဲ့တရိတ်ဆန်အမွေပေါင်းစပ်ထားလို့ပါကောင်းတဲ့အချက်ကတော့စီအချောဆွဲရမှာချောမွေးစေပါတယ်ကော်ပတ်နံပါတ်320နဲ့ဝက်ပြောင်းလဲစေဖို့အဝတ်စားလိုပါတယ်ဝေါ်လော့မှာရွေးချယ်ဖို့အယောင်3မျိုးရှိပါတယ်မိကိုရောင်တဘာဝအယောင်နဲ့စကြင်ကြောက်ရောင်တို့ဖြစ်ပါတယ်ဒီနေ့ကျွန်တော်တဘာဝအယောင်ကိုရွေးချယ်ထားပါတယ်ခင်ဗျာ6တွေ့နေတဲ့နေရန်ရဖို့ပြောင်းလဲပြစ်ဖို့ခဏလေးပါနေရန်6တွေ့ပြီးဖုံမုတ်ကင်းစင်ပါတယ်ဈေးပုံအဖုံးဖင်ပြီးတော့နှံ့အောင်မှွေပေးပါအသင့်အသုံးပြုနိုင်ပါပြီအောက်ခံသုံးဆရာမလိုပါအဓိကကတော့ကျွန်တော်တို့အသုံးပြုမဲ့ဆုပ်တန်ကိုဆေးထဲနှစ်ပြီးတော့မယူလိုက်ပါပြီးတော့နေရန်တွင်တုပ်လိမ့်ပါပြီးရင်အချောကင်ချစ်ပြားသုံးပြီးညဉ့်ညာအောင်ညှိပါသူ့အလိုလိုလိုင်းဖြစ်ပေါ်လာပါမယ်အလွယ်လေးပါဘာမှကိုလှုပ်เสียရမလိုဘူးပထမအဆင့်အနေနဲ့နယံပြင်အနှံ့တုပ်ပါလိုင်းချောင်းတွေကိုကျွန်တော်တို့ဒုတိယအချိန်မှဖြည်းဖြည်းချင်းသိမ်းပါမယ်တနင်္ဂနွေထားပြီးနောက်6တွင်းနေတော့နယံကိုရရှိပါမယ်ဒုတိယအကြိမ်သုံးနိုင်ရန်အစင်တိအနေထားပါမျက်စိနဲ့ကြည့်ရှုရုံဖြင့်သိရှိနိုင်ပါတယ်ဈေးအောင်ဖျောလာပါမယ်6တွေ့ပြီးဖုံမုတ်ကင်းစင်နေတာကိုသိရှိနိုင်ပါတယ်နောက်တနည်းကတော့ဒုတိယအကြိမ်မတုပ်လိမ့်မီအရင်နေရံမြင်ညညာမှုမရှိရင်ချစ်ပြအသုံးပြုပြီးချစ်ထုတ်လိုက်ပါလွယ်လွယ်လေးပါမျက်နှာပြင်ညညာချောမွေးနေမှဒုတိယအကြိမ်တုပ်လိမ့်မှုကိုဆောင်ရွက်ပါဒုတိယအကြိမ်အတွက်တုတ်လိမ့်မှုကိုကျွန်တော်တို့တူတူပဲဆွဲပါတူတူဆွဲခြင်းဟာတုတ်လိမ့်ရမှာပိုကောင်းအောင်အထောက်ကူပြုပါတယ်ဒုတိယအကြိမ်တုတ်ယုံဖြစ်ပြီးစီးပါပြီနယံမူလအယောင်သုံးပြုလျင်နှစ်ကြိမ်သုံးယုံဖြစ်လုံလောက်ပါတယ်နယံမူလအယောင်ရင့်နေလျင်တတိယအကြိမ်ထပ်သုံးသင့်ပါတယ်ပုံမူလပတ်နိုင်မှုပါခင်ဗျာနောက်ထပ်နှစ်ဆင့်တာကြံပါတော့တယ်အဲ့ဒါကတော့ကော်ဘတ်ပုတ်ခြင်းနဲ့ဝက်နောက်တစ်ကြိမ်ပြုလုပ်ဖို့ပါဒီအဆင့်တွင်တနိုင်ငံ့ထားပြီးနောက်ကျွန်တော်တို့ကော်ဘတ်တားရပါမယ်ကော်ဘတ်တိုက်ချင်းကိုတနိုင်ငံ့ထားပြီးနောက်ပိုင်းမှပြုလုပ်ရပါမယ်။ဒီအဆင့်တွင်ကော်ဘတ်ကိုအသုံးပြုပါမယ်။ဝက်မပြုခင်အရင်နယံမြင်ညီညာချောမွေးစီရန်တိုက်စားရပါမယ်။ပြီးတော့ကျွန်တော်တို့နောက်ဆုံးအဆင့်ကိုရောက်ပါပြီခင်ဗျာ။ဝက်ပြုလုပ်ခြင်းပါပဲ။ကော်ဘတ်တိုက်ပြီးတော့ဖုံမုတ်လေးတွေနယံမှာကပ်နေပါမယ်။လက်ဖြစ်ပုတ်ကြည့်နိုင်ပါတယ်။ကျွန်တော်တို့ပြင်ဆင်ထားတဲ့အဝတ်ဖြစ်ဖုံမုတ်တွေကိုပုတ်ထုတ်ပါဒါကတော့ဝက်ပြုလုပ်တဲ့ဖျောင်းမှာပထမတုပ်တဲ့ဆီနဲ့တွဲလျက်ပါပါတယ်ခင်ဗျာနောက်တစ်ဆင့်ဆီတုပ်ခြင်းနှစ်ထပ်တုပ်ပါမယ်ဒါပေမဲ့တနိုင်ငန်းကြာအောင်စောက်စရာမလိုတော့ပါပထမအကြိမ်တုပ်ပြီး15မိနစ်ခန့်ပြစ်ထားပါ
ဆောက်အဦးအပြင်မှာအသုံးပြုသူမှာကျွန်တော်လမ်းညွှန်ပေးလိုက်ပါမယ်အင်္ဂလိပ်ပုတ်တုတ်စီဝေါ်တုံးပြင်ပရာဒီဥဒ္ဒံကိုပုံမူခနိုင်ရရှိပါတယ်ပြီးတော့နောက်ဆုံးအဆင့်ကိုရောက်ပါပြီဒုတိယအကြိမ်ဝက်ပြုတ်လောက်မှာဖြစ်ပါတယ်အရင်တန်းအတူတူပါပဲကျွန်တော်တို့လွယ်လွယ်လေးပဲလှုပ်ဆောင်နိုင်မှာပါနယံပြင်အနှံ့တုတ်လိမ့်ပြီး15မိနစ်ခန့်ထားလိုက်ပါပြီးတော့ကျွန်တော်တို့အဝတ်စားယူပြီးပြောင်းအောင်တုတ်ပါအဲ့လောက်ဆိုရင်ပြီးစီးလုံလောက်ပါပြီဝက်ပြုတ်လို့6သိန်းနေပြီဆိုရင်အဝတ်စားတန်တန်ဖြစ်ပြောင်းအောင်တုတ်ပါတုတ်ပုံကတော့ဆက်ဝိုင်းပုံဝဲဝိုင်းပို့ရပါမယ်နည်းနည်းပုံမူဖိအားပေးပို့ပါကားအယောင်တင်စီပို့တလို့ပါပဲခင်ဗျာဒီလောက်ဆိုရင်လူကြီးမင်းတို့အတွက်အင်္ဂလိပ်ပုတ် style of နိုင်ရန်ကိုရပါပြီလူကြီးမင်းတို့အိမ်မှာမိမိကိုယ်တိုင်ပြုလုပ်နိုင်ပါတယ်ခင်ဗျာThank you.